အခုအရင်ဆုံးမြန်မာ့ခရင်းအစည်းအဝေးကိုတင်ဆက်ပေးပါစီခင်ဗျာမြန်မာနိုင်ငံထဲမှာစိုက်ပျိုးပေမဲ့တရုတ်နိုင်ငံကနေတင်သွင်းလာတဲ့ကြက်သွန်နီနဲ့အာလူတွေကပိုဈေးသက်သာပြီးအဝယ်လိုက်နေလို့ပြည်ရင်းတောင်သူတွေအတွက်ချင်မကိုက်ဖြစ်နေပါတယ်ပြည်ရင်းမှာစိုက်ပျိုးရင်ကုန်ကျစရိတ်လည်းကြီးမြင့်တဲ့အပြင်ဈေးကွက်လိုအပ်ချက်ပြည့်မီအောင်အများပြားလည်းမထွက်လို့နိုင်ပါဘူးဒါကြောင့်အစိုးရနဲ့စီးပွားရေးလုပ်ငန်းရှင်တွေဘက်ကနေပူးပေါင်းကူညီဖို့တောင်သူတွေမျှော်လင့်နေကြပါတယ်အပြည့်အစုံကိုတော့မြန်မာခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကတင်ပြပေးထားပါတယ်ခင်ဗျာမြန်မာနိုင်ငံကိုတရုတ်နိုင်ငံဘက်ကနေကြက်သွန်နေတဲ့အာလူတွေဝင်ရောက်နေတာကြောင့်ပြည်ရင်းကတောင်သူတွေအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။အခုနှစ်ဆန်းပိုင်းမှာတော့မြန်မာကြက်သွန်တွေဈေးတက်နေပြီးအကျမရှိတာကြောင့်တရုတ်ကြက်သွန်တွေအဝယ်လိုက်လာပြီးဈေးနှုန်းထပ်ဝက်လောက်မြင့်တက်လာပါတယ်။ဒါအပြင်အာလူဈေးကွက်မှာဆိုရင်လည်းပြည်ရင်းကထွက်တဲ့အာလူတွေဟာဈေးကြီးနေတဲ့အတွက်ပြည်ရင်းအာလူအဝယ်နည်းနေပြီးတရုတ်အာလူတွေအဝယ်လိုက်နေပါတယ်။ဒါကြောင့်အဲဒီလိုကြက်သွန်နေတဲ့အာလူဈေးကွက်မှာတရုတ်ကမရှင်နိုင်ခြေရှိမှာတောင်သူတွေထိခိုက်မှုများပြားလာနိုင်တာကြောင့်ပြည်ရင်းမှာအခုထပ်အထွက်တိုးအောင်စိုက်ပျိုးဖို့လိုအပ်နေတယ်လို့ပြောဆိုတိုက်တွန်းမှုတွေရှိနေပါတယ်။မြန်မာနိုင်ငံကြက်သွန်နီကြက်သွန်ဖြူနဲ့စပိုးဆောင်တင်းနံစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင့်ဥက္ကဋ္ဌဦးခင်ဟန်ကတော့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံကကြက်သွန်နီအထွက်နှုန်းဘလို့ကွာနေတယ်လဲဆိုတဲ့အကြောင်းကိုတော့အခုလိုပြောပြပါတယ်။ဟိုအမှန်တော့ဒီအိန္ဒိယပဲသွင်းသွင်းတရုတ်ပဲသွင်းသွင်းကျွန်တော်တို့ကြက်သွန်တော့မမိဘူး။ကျွန်တော်တို့ကတော့ဘိုးတော့ကောင်းနေသေးတယ်။ဒါပေမဲ့အထွက်နှုန်းမှာစကားပြောတာပေါ့။ကျွန်တော်တို့ရှိရတရေကမှ1500တို့2000တို့3000တို့4000တို့ဒီလောက်ပဲထွက်တာပေါ့နော်သူတို့ကဟိုတရေကဆိုရင်သူတို့က9000 1000တော့ထွက်တယ်သူတို့ကျက်သွန်နေရအဲ့လိုတော့နည်းနည်းလေးကွာတာပေါ့ဟို site test နဲ့လဲကွာမယ်ကျွန်တော်ထင်တယ်နောက်သူတို့ဒီမျိုးအစပေါ့လေအဲ့လိုနည်းနည်းကွာတာလို့ရှိလိမ့်မယ်ထင်တယ်အခုနှစ်ဆန်းပိုင်းနဲ့ကျက်သွန်နေစီကွက်မှာတော့တရုတ်ကျက်သွန်နေစီကတပိတ္တာကို7000ဝန်းကျင်ကနေတပိတ္တာ7000အထိမြင့်တက်လာပြီးမြမချက်တုန်ကြီးကတော့တပိတ္တာကို2000ကနေ6000အထိဈေးပေါက်နေတာဖြစ်ပါတယ်။ရွှေစင်မင်းပွဲရုံပိုင်ရှင်ဦးတင့်ဆွေကတော့ချက်တုန်ဈေးကွက်တာမှာကဒီနှစ်ထဲမှာတရုတ်ဘက်ကနေအယောင်အစင်းကောင်းတဲ့အာလူတွေဝင်လာတာကြောင့်အာလူဆိုင်တောင်သူတွေလည်းအခက်အခဲရှိနေတယ်လို့အခုလိုပြောပါသေးတယ်။ဒီတွင်ကမနစ်ကတော့တို့လွိုက်ကောအာလူအချိန်မှာပေါ့နော်။ဒီလိုတလာပိုင်းလောက်မှာလွိုက်ကောအာလူထွက်တယ်လာပိုင်းနလာပိုင်းလာဒီဟိုတို့ကလွယ်ကွာလူကဈေးကောင်းလေးရသွားတယ်ဆိုတော့မနစ်ကတော့မစိုးဘူးပေါ့နော်ဒီနေ့ကျတော့လည်းအမှပြည်တွင်းအာလူကြီးပဲဆိုဒီဈေးမနေဘူးပေါ့နော်ဟိုနင်းဖြစ်တော့ဒါမဲ့တရုတ်အာလူဝင်လာတယ်တရုတ်အာလူကရင်းနှစ်တည်းလာတာလုံးကြီးတော့ဘယ်သူမှမကြိုက်ကြဘူးဒီနေ့ကရောင်လေးလည်းလာတယ်လုံးကလည်းအရွယ်တော့ပေါ့နော်တို့ပြည်တွင်းကကြိုက်တဲ့အရွယ်စားလေးတွေလာတော့အဲ့ဒီတရုတ်အာလူတွေဝင်လိုက်တဲ့အတွက်ပြည်တွင်းကတောင်လူတွေနဲ့တော့တော်တော်လေးထိခိုက်မှုရှိတယ်တို့ရဲ့ဆုံးရှုံးမှုတွေဖြစ်တယ်ပေါ့နော်။ပုံတွေလည်းရှုံးကြပါဘူး။အဲဒီတရုတ်ကနေလာတဲ့အာလူတွေနဲ့မြန်မာကအာလူတွေဟာဘလို့ကွာခြားမှုတွေရှိနေပြီးပြည်ရင်းကတောင်သူတွေဘာကြောင့်ဆုံးရှုံးမှုဖြစ်နေတယ်လဲဆိုတာကိုတော့ဦးတင်စေကအခုလိုပြောပါသေးတယ်။ဒီကအာလူကလေသူကဟိုပေါ့နော်ထိတ်ချောက်ထိတ်နာတို့ဟိုပိုးကြိုက်တာတို့နော်တို့ဒီမှာခေါ်တာအာလူကျွတ်လို့လို့ဘူးလေးတွေပါတာတို့အဲ့ဒါမျိုးသူတို့မပါဘူး။နောက်သူတို့မှပေါက်ပြားရှာတာခေါ်တာပေါ့နော်။အဲ့လိုထချမ်းပေးတာတို့ပေါက်ပြားရာတို့အဲ့ဒီလိုမျိုးတွေမပါဘူးသူတို့ဘက်ကအဲလာတဲ့ကလည်းသူကတခါပီနိုင်အိတ်နဲ့အဲထဲမှာပလတ်စတစ်လည်းပါတော့လေသူကအေယာကွန်လေးနဲ့ဆိုသူ့အယောင်သေးလေးကတွန်ချလိုက်ရင်အယောင်လေးကဝင်းနေတာတို့ဒီမှာကျတော့ပြည်တွင်းဟာတွေကပေါ်ပြီးတော့ကျင်းလာတာတွေများတယ်ကျင်းလာပြီးတော့မှပြန်ထည့်ပြီးတင်ရတာဖြစ်တဲ့အတွက်အယောင်ကျတော့သူ့ကိုမရှင်းဘူးဒီကြတဲ့တို့ကအဲထိတ်ချောက်ထိတ်နာပါမယ်အဲတယွင်းတို့ခေါ်တာပေါ့နော်တယွင်းတို့ပေါက်ပြားရှာတော့အဲ့ဒီကပါများတယ်ဆိုတော့ရောင်းတဲ့လူတွေလည်းဟိုတရုတ်အလူဝယ်ရောင်းတဲ့ဟာကြတယ်သူတို့အဆုံးချုံးမရှိဘူးဒီဟိုတို့ကဒေတာအလူခေါ်တာပေါ့နော်ဒေတာအလူရောင်းတဲ့ခါကျတော့အဲ့အပေတွေများတယ်အဲ့ဒီမှာရှုံးကြတယ်အခုချိန်မှာတော့ပြည်ရင်းအလူဟာတပိတ္တာကို600နဲ့900ကျဈေးပေါက်နေပြီးတရုတ်ဘက်ကနေတရားမဝင်ဝင်လာတဲ့အလူကတော့တပိတ္တာကို900နဲ့950ကျဈေးပေါက်နေပါတယ်ဒါကြောင့်ပြည်ရင်းကတောင်သူတွေအခက်ခဲတွေ့နေတဲ့အတွက်တရုတ်ဘက်ကနေတရားမဝင်ဝင်လာတဲ့အလူတွေကိုအစိုးရအနေနဲ့ထိန်းချုပ်ပေးဖို့လိုအပ်နေတယ်လို့ပြောဆိုမှုတွေရှိနေတာပါမြန်မာနိုင်ငံကြက်သွန်နီကြက်သွန်ဖြူနဲ့စပိုးဆောင်တင်းနဲ့စိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင့်ဥက္ကဋ္ဌဦးခင်ဟန်ကတော့အဲဒီလိုပြင်ပကလာတဲ့တင်းနဲ့တွေကိုရှင်ပြိုင်နိုင်မှုအတွက်ဘာတွေလိုအပ်နေတယ်လဲဆိုတာကိုတော့အခုလိုပြောပါတယ်ကျွန်တော်တို့ဟာပေါ့နော်ဒီပြည်တွင်းမှာတော့အဲ့လိုမျိုးကုမ္ပဏီကြီးတွေလိုက်ပေါ့ဧကအများကြီးစိုက်တာသိမ့်ရှိဘူးဟိုဒီတောင်သူတောင်ပိုင်းတပိုင်းတွေပဲများတာပေါ့အဲ့တော့ဒီတောင်သူပညာပေးဖို့ပဲအဓိကလိုတာပေါ့အဓိကတော့ဗျာစိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးနဲ့လေယာစိုက်ပျိုးဝန်ကြီးဌာနပေါ့အဓိကပံ့ပိုးတင်တာပေါ့
Babylon lezat, di Nibinya, nabi ya tuan nama, nabi yang jenar itu di Jamjozaru, Buddha sehiru, nampu aku dua hari masihma, nampu dekat kuat di Siri ham itu naik bobo, di tuan nama macam yang no jenar itu tu masih naik, tu dekat tuan nama ya, jenar usia kadali itu hari ya tawal apa tuan, apa dia, itu hari ya, tumbuh nampu apa tuan dia, alam yuri berpihak ni dia. Tuan orang yang kuat ni dia, ayam bawa mal lagi dia, jangan tu pergi down tu dia, lagi sih biar naik mulu dia. Tahun tu jangan tu dia, aku soye na, esam isu le soye ni lah, mana? Cukup juga tu jangan tu kagui rada baru tu lom ni lah, tu esam seni beri, na seminari, na aku apa, nyai lom beri lah, cuma masih zaman le dah short lom dah, kalau dah ini guna lom, jangan tu pergi ane jadi le nyai sih ni dia, na pas ni dia sah, mana? Jadi jangan tu ye di apa, lokai ni zaman ni apa, jangan tu yang kisah ni cuma, nak jangan tu esok yang buat tuan ni dek apa mana logistik kah sah apa, no, alam sih di yang ni ane dek hari apa, jangan tu logistik soalnya, pihon mah cara kongjasi ni, jangan tu siapa ni biro, ubah si tuan ni temogar ini soalnya, ni aku ane, ubah si tuan ni temogar, jangan tu pihon mah kau ni nada lom kongjasi hari, pihon Anda tu nak sahaja macam ni. Alam yuri tipian ni. Dalam yuri alam tu syarjan ni mah. Dalam yuri alam orang orang sini ni orang luar ni mah. Jangan tu easy tu baru jangan. Tada mah. Dajau ni malah ni ngah down dulu ni ni. Jisim mah sungguh mungkin ya orang tu. Tuan orang tu orang sayap jauh luar ni dulu. Soya ni siwa yang luar ni sini kah bah. Kucing ni ngah down dulu itu. Fuga kuni kiri luar ni dulu. Biasa ni cara apa sih pare? Jangan kau melihat coba, ni mungkin kat dalam agensi kan ini video itu people like dapat cipta.